မင်္ဂလာပါရှင်ရန်ကုန်ခေတ်တည်ရမနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင် KNL ပါဝင်ဒေါ်လာတွေနဲ့တက်ခတ်မှုတွေကြောင့်စစ်ကောင်စီတပ်သား50နီးပါးထိုင်းဘက်ထဲကိုလက်နက်တွေနဲ့ထွက်ပြေးသွားပါတယ်ပြည်ရင်းမှာခီးသွားမဲ့သူတွေအလုံးခီးသွားမယ်ဆိုရင်ရက်ကျေးထောက်ခံစာသို့မဟုတ်ရဲစခန်းထောက်ခံစာကိုတင်ပြမှတ်သားလက်ခံရန်အတွက်ခီးတယ်တဲ့ရင်လိုင်းတွေကိုစစ်ကောင်စီကညွှန်ကြားတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တပုတ်ကတော့ကရင်ပြည်နယ် KNU တပ်မ6နယ်မြေမှာ KNL ပါဝင်တော်လှန်ရေးတပ်တွေရဲ့တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီတပ်သား50နီးပါးထိုင်းဘက်ထဲကိုလက်နက်တွေနဲ့ထွက်ပြေးသွားတယ်လို့ PDF သတင်းမြစ်ကပြောပြပါရယ်မလ19ရက်နေ့နေ့လယ်ပိုင်းချိန်ကထိုင်းမြန်မာနယ်စပ်မေတယောခီစစ်ကောင်စီတပ်စခန်းနဲ့ကာကင်းစခန်းတွေကစစ်သားအင်အား48ဦးဟာတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက်မှာထိုင်းနိုင်ငံအုံဖန်မြို့ပိုင်ခလန်ကျေးရွာတွေကိုထွက်ပြေးသွားခဲ့တာလည်းဖြစ်ပါတယ်။အဲဒီကျေးရွာကထိုင်းပြည်သူတွေကထိုင်းစစ်တပ်နဲ့ရဲတပ်ဖွဲ့ကိုတိုက်ကြားခဲ့တဲ့အတွက်ကြောင့်စစ်ကောင်စီတပ်သားတွေကိုထိုင်းစစ်တပ်နဲ့ရဲတွေကလာရောက်ဖမ်းဆီးသွားခဲ့တယ်လို့လည်းသိရှိရပါတယ်။ဖမ်းဆီးချိန်မှာမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးကိုလက်ကိုခေါင်းပေါ်ကိုတင်ခိုင်းပြီးဝလျောင်းမောင်ခိုင်းကတနက်တွေကိုထိုင်းစစ်တပ်တွေကတိုက်ဆက်ခဲ့လို့လည်းသိရှိရပါတယ်။တိုက်ပွဲအတွင်းမှာလက်လက်ချဖို့ပြောတာကိုမချဘဲအခုလိုထိုင်းဘက်ချမ်းကိုထွက်ပြေးသွားခဲ့ကြတာဖြစ်ပြီးဒီလိုထွက်ပြေးသွားတာကြောင့်နယ်ဇက်ကစစ်တပ်စခန်းတို့ကိုရပြီလို့ပြောလို့ရကြောင်းတောင်ပိုင်းတန်းစစ်ဒေသက PDF သတင်းမြစ်ကရှင်းပြပါရရှင်ရန်ကုန်တိုင်းဒေသတပုတ်ကိုတင်ဆက်ပေးကြပါမယ်။ရန်ကုန်အတွင်းမှာအကြမ်းဖက်စစ်တပ်ရဲ့စစ်မှုမထမ်းမနေရအမိန့်ကြေညာချက်အသက်ဝင်စေဖို့အတွက်ကုညီနေသူတွေအားလုံးကိုပြင်းထန်ထိရောက်စွာအရေးယူသွားမယ်လို့ရန်ကုန်မြို့ပြပျောက်ကြားဖွဲ့စည်းတွေကတတိပေးကြေညာလိုက်ပါတယ်။ကြမ်းဖက်စစ်တပ်ကစစ်မှုမထမ်းမနေရအမိန့်ကြေညာချက်ကိုပြဋ္ဌာန်းကပြည်သူတွေရဲ့လူသားလုံခြုံမှု human security ကိုပျံပျောင်တင်းတင်းထိပါကျူးလွန်လှုပ်ဆောင်နေတယ်လို့လည်းရန်ကုန်မြို့ပြပျောက်ကြားအဖွဲ့ကပြောပါရယ်အဲဒါကြောင့်စစ်မှုမထမ်းမနေရအမိန့်ကိုကုညီနေသူတွေအလုံးကိုခွေးသားစိတ်ဒေါက်တိုင်တွေဖြင့်တတ်မှတ်ကအရေးယူသွားမယ်လို့လည်းသိရှိရပါတယ်ရန်ကုန်မြို့ပြပျောက်ကြားအဖွဲ့စည်းတွေမှာရန်ကုန်တိုင်းပြည်သူ့ကာကွယ်အဖွဲ့ရန်ကုန်ပကဖရန်ကုန် Urban Guerrillas YUG ရန်ကုန် UG Association YUA ရန်ကုန် Army YA ရန်ကုန် Guardian Army YG တို့ပါဝင်တယ်လို့လည်းသိရပါတယ်ရှင်တဆက်ထဲတဆက်ပေးခြင်းတဲ့တင်တဲ့ပုတ်ကတော့မကွေးတန်းတောင်တွင်းကြီးမြို့နယ်တွင်အကြမ်းဖက်စစ်တပ်ကထုတ်ပြန်ထားတဲ့စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ဖို့ကူညီပေးနေတဲ့အုပ်ချုပ်ရေးမှုတွေနဲ့ဒေါက်တိုင်တွေကိုစစ်ရေးပြစ်မှတ်ဖြစ်သတ်မှတ်ပြီးထိထိရောက်အပြစ်ပေးအရေးယူသွားမယ်လို့တောင်တွင်းကြီးအထူးပြောက်ကြားတပ်ဖွဲ့ကသတင်းထုတ်ပြန်လိုက်ပါတယ်။အကောင့်ထဲပေါ်ဆောင်ရွက်ရမှာစစ်ကောင်စီဘက်ကနေကိုယ်တိုင်ကိုယ်ကျပါဝင်ပြီးဖြစ်စေအားပေးကူညီပြီးဖြစ်စေလိုက်ပါပူပေါင်းပါဝင်ကူညီဆောင်ရွက်သူဌာနဆိုင်ရာဝန်ထမ်းတွေမြို့နယ်နဲ့ရက်ကျေးအုပ်ချုပ်ရေးမှုတွေယာယီမှုစိန်မှုတွေနဲ့စစ်ကောင်စီအားပေးဒေါက်တိုင်တွေကိုအပြစ်ပေးအရေးယူသွားမယ်လို့လည်းဆိုပါတယ်။ရေးယူရမှာလဲအဖွဲ့စည်းလိုက်ဖြစ်ဖြစ်တူးချင်းတယောက်ချင်းစီလိုက်ဖြစ်ဖြစ်ဘယ်သူ့ကိုမဆိုအပြစ်ပေးအရေးယူသွားမယ်လို့လဲတောင်းရင်းကြီးအထူးပြောက်ကြားတပ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်ပြည်သူတွေအနေနဲ့အကြမ်းဖက်စစ်တပ်ရဲ့စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးဇောင်းကျနေတဲ့ထွေအုပ်လာဝကရက်ကျေးအုပ်ချုပ်ရေးမှုတွေကိုတည်တည်ချာချာတိတိကျကျစီရင်ပြုလုပ်ထားပြီးပြည်သူ့ကာကွယ်တပ်ဖွဲ့တွေနဲ့ဆက်သွယ်ကပူးပေါင်းပေးကြဖို့အတွက်လေးစားစွာတိုက်တွန်းကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်ဒီတစ်ခါမှာတော့မြန်မာနိုင်ငံအတွင်းမှာခီးသွားမဲ့သူတွေအားလုံးခီးသွားမယ်ဆိုရင်ရက်ွက်ကျေးရွာအုပ်ချုပ်ရေးမှုတွေထောက်ခံစာသို့မဟုတ်ရဲစခန်းထောက်ခံစာကိုတင်ပြနိုင်မှသာလက်မှတ်ရောင်းပေးကြဖို့အတွက်ခီးတယ်တင်ရင်လိုင်းတွေကိုစစ်ကောင်စီကညွှန်ကြားချက်ထုတ်ပြန်လိုက်တယ်လို့ခီးတယ်တင်ရင်လိုင်းတွေကပြောဆိုကြပါတယ်မလ18ရက်နေ့ညနေပိုင်းကနေစတင်ကအဲ့ဒီညွှန်ကြားချက်ထွက်လာတာဖြစ်ပြီးခီးသွားမဲ့သူတွေအသေးစိတ်အချက်လက်တွေကိုတောင်းယူကြဖို့အတွက်ရင်လိုင်းတွေကိုစစ်ကောင်စီကညွှန်ကြားလိုက်တာလည်းဖြစ်ပါတယ်။နေဒေသတွေကနေရန်ကုန်ကိုအလုံးနဲ့လာရောက်မယ်ဆိုရင်လည်းအလုံးခေါ်စာတဲခုမယ်နေရာလိပ်စာဖုန်းနံပါတ်တွေအပြည့်စုံပတ်ယူထားရမယ်လို့လည်းဆိုပါတယ်။ခီးသွားထောက်ခံစာစနစ်ကိုစစ်ကောင်စီကပြန်လည်စတင်လိုက်ခြင်းမှာစစ်မှုမထမ်းလို့ရင်ထွက်ပြေးမဲ့လူငယ်တွေကိုပြစ်မှတ်ထားပုံရတယ်လို့လည်းအဝေးပေးရင်လိုင်းကအချို့ကဆိုရပါတယ်ရှင်။
ရှမ်းပြည်နယ်ကတရင်တပုတ်ကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးတီဘောကြောင်မဲ့နောင်ချိုမိုးကုံနယ်မိုးမိတ်မြို့တို့မှာအကြမ်းဖက်စစ်ကောင်စီတွေအတင်းအဓမ္မစစ်သားစုဆောင်ပေးနေတယ်။ရဲရွာအုပ်ချုပ်ရေးမှုတွေကိုပြင်းထန်စွာရဲယူသွားမယ်လို့တရင်နယ်လေးကတရားဝင်ကြေညာလိုက်ပါတယ်။အတင်းတင်းတင်းငင်အေးဂျင့်နေပြီဖြစ်တဲ့ပလောင်ပြည်နယ်လူမျိုးရဲတအုပ် PSLF DNLA စစ်ဒေသအတွင်းမှာရှိနေတယ်။လာရှိုးမြို့နယ်တီဘောမြို့နယ်၊ချောင်မဲမြို့နယ်တို့မှာပြည်သူ့ဘဝလုံခြုံနေမှုကိုချင်းချောက်ကစစ်မှုထမ်းရံတွေစစ်ကောင်စီကအဓမ္မစစ်သားစုဆောင်နေတယ်လို့လည်းပြည်သူလူထုကပြည်ဆက်တဲ့ တချို့နေရာတွေမှာစတင်ပြီးအကောင့်ထဲပေါ်နေရလို့လည်းသိရှိရပါတယ်။အုပ်ချုပ်ရေးမှုတွေကိုအဓမ္မစစ်သားစုဆောင်ခိုင်းစေခြင်းကိုမြို့မြို့ဖွဲ့တွေအပါအဝင်ရရလူမှုနယ်ပြည်ဆက်တဲ့ မကွေးတိုင်းအတင်းတဘောကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းဆလင်းမြို့နယ်မှာလူငယ်တွေကိုစစ်မှုထမ်းဖို့အတွက်အတန်ချက်ဆက်တဲ့နှိုးစော်နေတဲ့အုပ်ချုပ်ရေးမှုတအုပ်ကိုပြစ်ခတ်ရကနေပွဲချင်းပြီးသေသွားတယ်လို့ဆလင်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တမီဒီယာကိုပြောပြပါရတယ်။မတ်လ17ရက်နေ့ည09:00လောက်မှာတရက်တော့တိုက်နယ်ပကတ်တိုင်ကျေးရွာကပ္ပဆ22အနီးမှာရ
တေသွားတဲ့ပခတ်တိုင်ရွာအုတ်ချွေမှုမြင့်ထူးစီကနေလက်လုံးပစ္စတိုတနတ်တလင်းနဲ့ဆက်သွယ်ရေးဆက်တလုံးကိုတင်းဆဲရရှိခဲ့လို့လည်းသိရှိရပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေနဲ့ပြည်သူ့အပေါ်မတရားသဖြင့်နန်းထည်စီးနှင်းလုပ်နေသူလက်ပါစေမှန်သမျှကိုလည်းအတက်နိုင်ဆုံးထိထိရောက်အရေးယူသွားမှာဖြစ်တယ်လို့လည်းဆလင်းမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပြပါရရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့တပုတ်ကတော့မန္တလေးမှာမေအောင်လိုင်းသားပိုင်ဆိုင်တဲ့ရဲနာဘုံခမ်းမကိုအရှိတတဲ့ကနေရယူပြီးတရခုံမမရှော့တိုက်တုံးနဲ့ပြစ်ခတ်တတ်ခတ်ခဲ့တယ်လို့ No More Dictatorship People Defense Force NMD ကကိုချာလီကပြောပြပါဗျ။မလ19ရက်နေ့မနေ့၄နိုင်ခွဲလောက်မှာမန္တလေးမြို့လယ်ကောင်မှာရှိတဲ့မဟာအောင်မြေမြို့နယ်88လမ်းနဲ့38လမ်းစစ်တပ်ဝင်းအတွင်းမှာတိစောက်ထားတဲ့ရဲနာဘုံခမ်းမကိုတရခုံမမရှော့တိုက်တုံးနဲ့အောင်မြင်စွာပြစ်ခတ်တတ်ခတ်နေခဲ့တယ်လို့လည်း NMD အဖွဲ့ကကိုချာလီကပြောပြပါဗျ။အဲ့ဒီခမ်းမအကြက်ဖက်စစ်ကောင်းဆောင်မင်းအောင်လိုင်းရဲ့သားအောင်ပြေဆုံးပိုင်ဆိုင်ပြီး2021ခုနှစ်မေလ18ရက်နေ့မှာမင်းအောင်လိုင်းကိုတိုင်ဦးစီးဖွင့်လှစ်ခဲ့တဲ့ခမ်းမလည်းဖြစ်ပါတယ်။အဲ့ဒီခမ်းမကိုစစ်အုပ်စုခေါင်းဆောင်အကြီးပိုင်းတွေကအစည်းအဝေးပြုလုပ်တာအထိတ်မှတ်ပွဲတွေပြုလုပ်တာစစ်ကောင်စီနောက်လိုက်ဝန်ထမ်းတွေကိုဝါဒဖြန့်ဖို့အသုံးပြုနေတဲ့အရေးပါတဲ့ခမ်းမနေရာဖြစ်တာကြောင့်အခုလိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းကိုချာလီကရှင်းပြပါဗျ။ဒီတိုက်ခိုက်မှုကို No More Dictatorship People Defense Force NMD နဲ့ Security and Special Task Force SSDF MDY ကိုပူးပေါင်းလှုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျေးဇူးများပါ။